တတော်တညလေးနဲ့ဖောက်ထည့်လိုက်တာတော်တော်များသွားတယ်။ Kids fan meeting ကိုနောက်လလုပ်မယ်။တို့ရယ်မမသိပါမမသိနဲ့ဟိုသူများကိုချီရအောင်ကားနဲ့လိုက်တက်တာလည်းရှိသေးတယ်လေ။တကားလာတော့ထုတ်ရိုက်ပေးရမယ်ဦးနေတူနဲ့။ဟိုယုံယုံကလေးတွေပါလေတော်တော်နဲ့အားလေးသူအာချီနူးပြီးရယ်။ MC ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ MC ပရိသတ်ကြီးရေမော်ရီနဲ့တရုတ်ဆောင်မီမြန်တို့ကမွေနေ့လူဖြစ်အော်တိုဘလ14ရက်နေ့မှာပဲခူးတိုင်းမိုးညွမျိုးရှိ YGW ပရဟိတကေဟာမှာအဝိတဲစံစီများနဲ့အလူငွေကျက်3သိန်းကိုလှူရန်ခဲ့ပါတယ်။ဟုတ်ဒီနေ့လာလူဖြစ်တဲ့အရန်ကိုဝမ်းသာပေးတိဖြစ်တဲ့ specially ဒီလိုမျိုးခက်ခက်ချစ်ခက်ခဲနဲ့လာရတဲ့လမ်းမှာလည်းခက်ခက်ခဲလာရတဲ့ဒီမှာလူတော့လည်းပေါ်ပါပျော်ဖို့ကောင်းတယ်ပေါ့နော်။အာချီနူးပြီးရယ်ပြောလို့ရှိရင်လည်းလိုက်လာပေးရဲ့အကိုတွေလည်းအမတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ရမ်းပျော်ပါတယ်ဒီနေ့ဟုတ်မိမြန်တို့ကပြီးခဲ့တဲ့အော်တိုဘာလ23ရက်နေ့ကအသက်21နှစ်ပြည့်ခဲ့တာပဲဖြစ်ပါတယ်ကိုရီးယားမှာနားနဲ့နှာခေါင်းဖောက်ပြီးဖက်ရှင်နေလန်းခဲ့တဲ့ beauty blogger နေကြည်ဦးအရှင်ရိုဇလကရိုက်ထရာအရန်ဖောက်ချင်တာရိုဇလကနဲ့ဆိုတာပို့လိုက်တာပေါ့နော်အဲ့တော့ဖောက်ချင်တော့လေရန်ကုန်မှာဘာမှဖောက်မှလည်းမသိဘူးအဲ့နဲ့ယူရီးယားတော့ဖောက်ဖို့လုပ်သေးတယ်ဒါပေမဲ့အဲ့ရန်ကြောက်တာအဲ့ရန်ကြောက်တော့နေချွတ်တော့ဟုံးတဲပေါ့နော်ဟုံးတဲဆိုတာနေချွတ်ရန်ကုန်ရဲ့လှဲတဲ့လူမျိုးနေရာလူငယ်အရန်များတဲ့နေရာမှာလူမျိုး piercing နေရာဆိုင်တိုင်းမှာရှယ်ဆိုတော့အနေချွတ်တော့ရင်းနဲ့ဖောက်မယ်ပါဆိုရနေတယ်တော်တော်များရယ်ဒါတော့တညရဲနဲ့ဖောက်ထည့်လိုက်တာတော်တော်များသွားတယ်အဲ့ဒါတော့လုံးဝမလုပ်ဘူးလို့ကိုကိုကိုကြောက်တဲ့စိတ်နဲ့အရင်တော့တွေးခဲ့ဒါပေမဲ့တကယ်လဲကြောက်လူငယ်နေကြီး life style နေကြီးကြိုက်လို့နေမယ်ဆိုရနေကြီးဖောက်ပြတာပါငငယ်တော့ကသတင်းကြုံမှာရုံတုံးလဲလဲတွေတွန်းခဲ့ဘူးတဲ့အကြောင်းရွှေပိုင်လေးကိုပြန်ပြောပြတယ်လို့အစိုးရစော်ပိုင်က MC ကိုအခုလိုပဲပြောပါတယ်တော်တော့ဒါငငယ်တော့ဆော့ရလေးပြောပြတယ်နောက်ပြီးတော့တော်တော့ဒါကိုရောငငယ်တော့ဆိုပါဟုတ်ဟိုယုံယုံကလေးတွေပါလေတော့နဲ့အဲ့ဒါလေးသူလိုက်ရှာယူဝယ်ပေးပြီးတော့သူစော်ခိုင်းနေပေါ့နော်သူကြိုက်တယ်သူလည်းတန်တော်ပြင်းတယ်နောက်ပြီးတော့အာကိုတို့ကပေသီးလာလားဘောက်အဲ့ဒါလေးပေသီးရတာတိတ်မတွေ့ရဘူးတိတ်မတွေ့ရဘူးပေါ့မနေ့ရှာလို့မရသေးဘူးဒီပေသီးရတော့မသားတော့ငယ်တော့ဆော့တဲ့ဟာလေးတွေကိုပြစေတိစေခြင်းနဲ့သူ့ကိုပေါ့ဒါပြပြတော့ငယ်တော့ဒီလိုဆော့ခဲ့တာတရင်ကျွတ်ဆိုတာပြီးတော့ဖះဟိုအိမ်မှာလည်းအန်ရဖြစ်အောင်ဒီဂူးဆိုင်ပြီးတော့မီထွန်ပူဇော်တယ်ဖေရမြတ်စွာဘုရားကိုလည်းပူဇော်တယ်အဲဒါဒါတွေအကုန်လုံးတောက်ရောပြပြဖြစ်ပါတယ်တယောက်ဆောင်မမွှေရွှေကြီးကချစ်ရတဲ့ fan တွေနဲ့ family day လေးလုပ်ဖို့အစီအစဉ်ရှိတဲ့အကြောင်းအခုလိုပြောလာပါတယ် Kids fan meeting ကိုနောက်လလုပ်မယ်နောက်လ9ရက်နေ့လုပ်မယ်တခါလေးကြော်ညာလိုက်မယ်ဒီကနေ့အဲ9ရက်နေ့လုပ်မယ်လို့စီစဉ်ထားပါတယ်ဒါပေမဲ့မန္တလေးမှာလုပ်အောင်လားရန်ကုန်မှာလုပ်အောင်လားဆိုတော့ဖန်နေဘယ်ဘက်ကပိုတောင့်လဲဆိုတော့ပုံမှန်မူတီယာပေါ့နော်အဲ့ဒါတော့စဉ်းစားနေတော့ပါပဲရှင်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့ညာနေပြီးတော့ပြင်နေတာဒီမြို့လေတခါလေးမန္တလေးလားရန်ကုန်လားအဲ့လိုမျိုးရန်ကုန်မန္တလေးတစ်ခုခုပေါ့ကျောရှိတကြီးပူဇော်ပွဲကိုတက်ရောက်ခဲ့တဲ့တေဟုဆောင်ဝေလူကျော်ကနောက်ထပ်နှစ်ပေါင်း20လောက်ဆိုရင်ကရော့ခံရမယ့်အရွယ်ကိုရောက်လာတော့မှာပါလို့အခုလိုပဲပြောပါရစေ။ဤလာကြီးပေါ့နော်။ဤလာကြီးပေါ့။ဤလာကြီးဆိုတော့နောက်ထပ်နှစ်ပေါင်း20ကျော် 30 လောက်တော့လိုသေးတာပေါ့။ဟုတ်ကဲ့။မမွေးရင်ထူထားရမှာ။ကဲထူထားတာပေါ့။အခုဆိုရင်၆ပတ်ပြေးနေတာ။ညီတွေတပည့်တွေလာလာကရော့လုံးလုံး蒙哥ยีซาบัวတွေကအရန်တဝင်တို့လို့မင်းသားတွေနဲ့ခဏခဏရန်ဖြစ်ဖူးတယ်လို့ပြောလာတဲ့တယုတ်ဆောင်စမိုင်သူကအဲ့ဒါမင်းမီလုံနေဆိုတော့အဲ့လိုလိုက်တဲ့ကောင်းမြတ်များအဲ့ချားရဲအနေတင်းလိုက်ရောဆွဲမချော့နဲ့ရောင်းလိုက်ရောင်းတော့သူကမမသိပါမမသိနဲ့ဟိုသူများကိုချီရအောင်ကားနဲ့လိုက်တက်တာတွေလည်းရှိသေးတယ်လေအဲ့ကတော့မင်းသားတော်များများဟိုရန်ရှာတယ်လေရန်ခဏဖြစ်ဘူးတယ်လီဖုန်းနေဆက်ပြီးချင်းပြီးတော့ချမယ်ပါလို့သိတော့ခင်မရခင်ဟိုကြီးစားဖြစ်တော့
နှစ်တို့ကငငယ်လေးတွေကကြိုက်ခဲ့ရတဲ့ idol ပါလို့တရုတ်ဆောင်ထင်သက်စာက MC ကိုအခုလိုပဲပြောပါရယ်ဦးနှစ်တို့ကြတော့အမင်းငငယ်လေးရဟိုငငယ်လေးရဟောနော်အဲမင်းသားတွေပါ TV စကြည့်တတ်တယ်ကအဲ့လိုမျိုးကြိုက်ခဲ့မင်းသားတယောက်ပေါ့နော်ဒါမဲ့သူဘာလို့ကြိုက်တာလဲဆိုတော့ဟိုလိုတခြားအကြောင်းကြောင့်မဟုတ်ပါဘူးအရန်လဲတော်တယ်နောက်ပြီးတော့အဲ့လိုဖတ်ဆောင်တော်တယ်ပေါ့နော်ပညာမှလည်းတော်တယ်ပြီးအရာရာလည်းပြည့်စုံတယ်နောက်ပြီးတော့စိတ်ထားလည်းကောင်းတယ်လို့မြင်တယ်အဲ့အကြောင်းမလို့ဟုတ်ရိုက်မှာဩရိုက်မှာဩမမေကတော့ပြောမမေတမီးကတကားလောက်တော့ထုတ်ရိုက်ပေးရမယ်ဦးနေတူနဲ့အရင်ရိုက်ချင်တာဆိုတော့ချစ်သူရဲ့သမီးလေးနှစ်ယောက်ဖြစ်တဲ့ခင်းတဲ့တစ်တို့ရဲ့သတင်းချွတ်ဂါရဝပုံရိပ်လေးတွေကိုလည်းအတူတူကြည့်လိုက်ရအောင်နော် MC ပရိသတ်တွေအားလုံးပဲအမြဲတမ်းပျော်ရွှင်ကြပါစေ။